ကဘာမလားဖိုင်တယ်မှာကံကောင်းစီတဲ့ဖဲချိုးနီကိုဘယ်ဘက်ခြေချင်းဝင်မှာခြေပြီးကစားခဲ့တဲ့မက်ဆီပြည်သမ ्या လုံးမင်လာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားစီစဉ်ကနေပြန်လည်ကြိုးဆိုလိုက်ပါတယ်အာဂျင်တီးနားတိုက်စစ်မိုးလီယွန်နဲ့မက်ဆီဟာပြင်းထန်တဲ့ကစားခဲ့တဲ့ကဘာဖလားဖိုင်တယ်မှာကံကောင်းစီတဲ့အနီရောင်ဖဲချိုးလေးကိုဘယ်ဘက်ခြေချင်းဝင်မှာခြေပြီးကစားခဲ့ပါတယ်မက်ဆီဟာရုရှားနိုင်ငံမှာကျင်းပတဲ့2018ကမ္ဘာဖလားပြိုင်ပွဲတုန်းကအိုင်စလန်နဲ့ပွဲစဉ်မှာပနတီလွဲချော်ခဲ့ပြီးနောက်အာဂျင်တီးနားသတင်းတော်ရိုမာပန်ထရာတို့ကမက်ဆီကိုသူ့အမေရဲ့အဆောင်လက်ဖွဲ့လေးတစ်ခုလက်ဆောင်ဖြင့်ပေးခဲ့ပါတယ်။ပန်ထရာတို့ကအမေကငါ့ကိုချစ်တာထက်မင်းကိုပိုချစ်တယ်။ငါကံကောင်းစေဖို့အတွက်သူ့ပေးထားတဲ့ဖဲချိုးနီလေးကိုဆောင်ထားတယ်။အခုမင်းဒါကိုလိုချင်ငါမင်းကိုပေးနိုင်ပါတယ်လို့ပြောပြီးမက်ဆီထံလက်ဆောင်ပေးခဲ့တာဖြစ်ပါတယ်။ပန်ထရာတို့အနေနဲ့မက်ဆီကလက်ခံခဲ့ပေမဲ့နောက်ကွယ်ကျရင်လွတ်ပြစ်လိုက်မှာပဲလို့ယူဆခဲ့တာဖြစ်ပါတယ်။ဒါပေမဲ့မက်ဆီကနိုင်ဂျီးရီးယားနဲ့ကစားခဲ့တဲ့အုပ်စုနောက်ဆုံးပွဲစဉ်မှာဂိုးသွင်းယူပြီးနောက်ဖဲချိုးနီလေးကိုဘယ်ခြေချင်းဝင်မှာဝစ်ဆင်ထားကြောင်းပြသခဲ့ပါတယ်။အဲ့ဒီချိန်မှာပန်ထရာတို့ကကောင်းကင်ကိုလက်ညှိုးထိုးပြီးအမေရေမက်ဆီဝေထားတယ်လို့စိတ်လှုပ်ရှားစွာပြောဆိုခဲ့တာကိုကင်မရာမှတ်တမ်းတွေကအမိအရရိုက်ကူးနိုင်ခဲ့ပါတယ်။မက်ဆီဟာကံကောင်းစီတဲ့ဖဲချိုးနီလေးကိုသဘောကျခဲ့တာကြောင့်2019ခုနှစ်တုန်းကဘာစီလိုနာမှာရုန်းကန်နေခဲ့ရတဲ့အသင်းပေါ်ကော်တင်ဟိုထန်လက်ဆောင်ပေးခဲ့ပူပါတယ်။ဘရာဇီးကွန်းလည်းကစားသမားဟာအင်စတိုဗီလာကိုရောက်ရှိလာသည့်တိုင်အောင်မက်ဆီပေးထားတဲ့ဖဲချိုးနီလေးကိုဝစ်ဆင်ထားဆဲဖြစ်ပါတယ်။အခုဆိုရင်အာဂျင်တီးနားကစားသမားတချို့ကလည်းဖဲချိုးနီလေးကိုဝစ်ဆင်ကစားနေကြပြီဖြစ်ပါတယ်။ဒိုင်မာလာ၊ရိုဒါရိုမာရီနဲ့ရိုဒီဂိုဒီဘော၊အင်ဂျယ်ဒီမာရီယာတို့ဟာလည်းသူတို့ရဲ့လက်ကောက်ဝတ်မှာဖဲချိုးနီလေးကိုဝစ်ဆင်ထားကြပါတယ်။အာဂျင်တီးနားကိုယ်တော်မှာအီမီလီယာနိုမာရီနဲ့ဆိုရင်လည်းကမ္ဘာဖလားရှူလဲအေးစုကိုလက်ခံရယူစဉ်သူရဲ့လက်ကောက်ဝတ်မှာဖဲချိုးနီလေးဝစ်ဆင်ထားတာကိုရုပ်သံမှတ်တမ်းတွေအရမြင်တွေ့ခဲ့ရပါတယ်။မက်ဆီယာလည်း2018ခုနှစ်ကတည်းကစပြီးသူရဲ့ဘဲခြေချင်းဝတ်မှာဖဲချိုးနီလေးကိုဝစ်ဆင်ကစားနေဆဲဖြစ်ပါတယ်။ကဘာဗလာအပီအဝေးလဲကန်းထဲမှာအသင်းသားတွေနဲ့အတူကဘာဗလာကန်ပြီးရိုက်ကူးထားတဲ့ဓပုံလေးကိုကြည့်လိုက်မယ်ဆိုရင်မက်ဆီရဲ့ဘဲခြေချင်းဝင်မှာဖဲချိုးနီလေးဝစ်ဆင်ထားတာကိုမြင်တွေ့ရမှာဖြစ်ပါတယ်။ဒီဖဲချိုးနီလေးဟာတကယ်ပဲကံကောင်းစီလာလားဆိုတာဘယ်သူမှသေချာမပြောနိုင်ပေမဲ့မက်ဆီအတွက်တော့အဲ့ဒီဖဲချိုးနီဝစ်ဆင်ပြီးကစားခဲ့တဲ့နောက်ပိုင်းအာဂျင်တီးနားနဲ့အတူကိုပါအမေရိကဖလား၊ဖိုင်နယ်အလစ်မာဖလားတွေအပြင်အခုဆိုရင်ကဘာဗလာကိုပါစုခုရရှိခဲ့ပြီးဖြစ်ပါတယ်။မက်ဆီဟာအာဂျင်တီးနားနဲ့အတူကမ္ဘာဖလားစုကူရရှိပြီးနောက်ဘောလုံးသမိုင်းတစ်လျှောက်အမြင့်ဆုံးဆုဖလားတွေဖြစ်ကြတယ်။ကမ္ဘာဖလားနဲ့ချန်ပီယံလိတိုးချင်းဆုစည်းထဲမှာအမြင့်ဆုံးဖြစ်တဲ့ဘောလုံးဒီယောဆုတို့ကို၃ခုစလုံးရယူနိုင်တဲ့ကစားသမားတွေလည်းပါဝင်လာခဲ့ပြီးဖြစ်ပါတယ်။မက်ဆီဟာဘာစီလိုနာနဲ့အတူ2006, 2009, 2017, 2015ခုနှစ်တွေမှာချန်ပီယံလိ၄ကြိမ်နဲ့အတူဘောလုံးဒီယောဆု၆ကြိမ်ရရှိခဲ့ပြီး PSG မှာကစားနေစဉ်တတမမြောက်ဘောလုံးဒီယောဆုကိုရယူနိုင်ခဲ့တာဖြစ်ပါတယ်။မက်ဆီမတိုင်ခင်ပေါ်ဘီချာတန်၊ဘက်ကင်ဘောင်ဝါ၊ကမ်မူလာ၊ပါလော်ရော့စီဇီဒန်၊ရီဗက်ဒို၊ရော်နယ်ဒင်ဟို၊ကာကာတို့ကခုလိုမျိုးဆွမ်းဆောင်နိုင်ခဲ့တာဖြစ်ပါတယ်။